နိုင်ငံရေးကျင်းသားလွတ်တယ်ဆိုတော့ကောင်းတဲ့လုပ်ပဲကြီးဦးသိဆင်ရတဲ့သူရဲ့ဂရီတိုင်း2013မှာနိုင်ငံရေးကျင်းသားမရှိစေရဆိုတာမျိုးနဲ့အလုံးလွတ်ပေးမယ်ဆိုပြီးတော့လွတ်ပေးတာပဲမရှိစေရလို့ပြောပေးမယ်တကယ်တော့နိုင်ငံရေးကျင်းသားဆိုတာရှိနေဦးမှာပဲဒါကျွန်တော်တို့နိုင်ငံရေးကျင်းသားမှာလွတ်ပေးရတော့ပုံပြတာပေါ့ဗျာဒါပေမဲ့ခုနဒီလူငယ်ချမ်းသာကိုပေးတယ်ဆိုတဲ့ကိစ္စလေးရတယ်ကျွန်တော်စိတ်ထင်တော့မပေးမဖြစ်လို့ကိုပေးရတဲ့ဒီကမ္ဘာဖြစ်ရအခြေအနေတွေလည်းပါလိမ့်မယ်လို့ယူဆပါတယ်ဒါပေမဲ့ကျွန်တော်တို့လက်မခံတာကတော့အခုလိုသမရရဲ့လူငယ်ချမ်းသာတွင်တဲ့အဲ General Amnesty လို့ခေါ်တဲ့အထွေထွေလူငယ်ချမ်းသာကိုပေးရမှာဒါပေမဲ့တစ်ချိန်လုံးကကျွန်တော်တို့နော်မြန်မာနေဆက်ခဲ့တဲ့ထောက်လန်းရေးဟောင်းတွေသူစစ်ထောက်လန်းရေးဟောင်းတွေရောပြီးတွေ့တာလည်းကျွန်တော်တော့မကြိုက်ဘူးသူတို့ကထောင်ထဲမှာနေတဲ့ခါကျွန်တော်တို့ကသူတို့မင်းသားလိုနေတဲ့အချိန်မှာသူတို့ကတရောင်းသားလိုမူကြီးစီနိုင်ငံတော်တည်စီဖို့ဆိုတဲ့စကားရဲ့ဒီလှည့်ပြားမှုအောက်ကဒီတွားနေတဲ့လမ်းကြောင်းတစ်ခုပဲလို့ကျွန်တော်မြင်ပါတယ်2014ကျွန်တော်ပြောရပါတယ်အခုလပိုင်းအတွင်းမှာပဲသူပြန်ဖမ်းမှာပဲပြန်ဖမ်းတဲ့အခါမှာပုံမှန်78လို့ဥပဒေမျိုးဖြုတ်ပြပုံမှန်9ညလို့ဥပဒေမျိုးလုံးဝပယ်ပြနော်အဲ့ဒီလိုပဲ71နှစ်လို့ပုံမှန်မျိုးကအခုလိုငင်းငယ်ပေါ်တော်တဲ့အခါမှာ71နှစ်ဆိုတဲ့ပုံမှန်မျိုးရှိ ਉ မရှိသေးဘူးတော့လုံးလုံးရရကျွန်တော်တို့စိတ်ချယုံကြည်စွာနဲ့ဒီမုဒိတာပွားနိုင်တဲ့စိတ်မျိုးတော့ကနေ့ကလာမှာကျွန်တော်တို့မထားနိုင်သေးပါဘူး။ပြန်ဖမ်းလာတာကတော့ဖမ်းမှာပဲလေ။အဲဒီနိုင်ငံရေးလှုပ်ရှားမှုရှိနေသရွေ့နော်။အဲပါတီစုံရှိနေသရွေ့ဒီမှာမတူညီတဲ့အယူဝါဒတွေရှိနေသရွေ့နိုင်ငံရေးပြစ်မှုတွေရှိနေဥမှာ။အဲဒီပြန်ဖမ်းတာနဲ့ပတ်သက်တာကတော့ဖမ်းသင့်တယ်မဖမ်းသင့်ဘူးဆိုတာကိုတော့ကျွန်တော်တို့ကဒါကပြောရမှာတဲ့။အဲဒီနိုင်ငံရေးပုံမှန်တွေနဲ့ဖိနှိပ်တဲ့ပုံမှန်ဥပဒေတွေကိုပယ်ပြတ်နိုင်ဖို့လိုမယ်လို့ကျွန်တော်ထင်တယ်